တနေ့မှာတခါရင်းကျော်2 promotion ကတော့ ဝါဘလို promotion စီစဉ်ကြီးပါဝင်လာလဲရှင် ဘယ်ဆိုင်ခဲ့ဖို့ပဲတသိန်းတစ်တောင်လက်ဆောင်ပြန်ပေးတော့မှာပါဒါအပြင် ဟိုးဘာတွေပါသေးရလဲရှင် အဲ့ဒီစဉ်အင်ကြီးတစ်ထည်လက်ဆောင်ပေးတော့မှာပါ လက်ဆောင်ကဘယ်နေ့ထိပေးမှလဲဗျ 19ရက်နေ့ထိငွေကျပ်3သိန်းတောင်းနဲ့အတူအဲ့ဒီစက်မတ်30အင်ကြီးတစ်ထည်ရယူလာတော့နော်